ဒီကနေ့အလုံးစုံတို့တော်စင်တို့အတွက်ဘုန်းကြီးဟောကြားမယ့်တရားကပတ္တတိဖြစ်ကြောင်းတိတ္တရေပါတရားပါလေပတ္တတိဆိုတာငြိမ်းအေးတာကိုယ်လည်းငြိမ်းအေးတယ်စိတ်လည်းငြိမ်းအေးတယ်တောကတော့ပရိဒေဝတော့ယင်းနဲ့နှုံးသားထဲမှာမရှိဘူးတောကတော့ပရိဒေဝလို့ရှိနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကပူလောင်နေတယ်ဆိုရင်ကြီးဝန်းနေခြင်းပူဆွေးခြင်းအဲ့ဒီတော့ကမိတွေမရှိသည့်အတွက်အဲ့ဒီပုဂ္ဂိုလ်ပါလေငြိမ်းအင်းနေအဲ့ဒီငြိမ်းအင်းနေတဲ့သဘောတရားလေးကိုဘာပြောလဲဆိုရင်ပတ္တတိလူနှစ်ယောက်ရှိတယ်တဲ့ယောက်ကတော့ကတွေနှိမ့်ဆက်ပြီးတော့ပိဋကပြာရခတ်နေစိတ်ကလည်းကနာမငြိမ်ဖြစ်နေတယ်လူကပြာရခတ်နေတယ်အိမ်ကြီးကိုမရဘူးနောက်တယောက်ကြတော့တော့ကမရှိတော့အေးအေးဆေးဆေးပဲငြိမ့်အေးနေတယ်ပြောမယ်ဆိုတော့ဘိသက်ရင်ငြိမ့်သက်နေတယ်ပေါ့အဲ့တော့အဲ့ဒီနေရာကိုကြည့်လဲတယောက်ကပါလေပြာရခတ်နေတယ်နောက်တယောက်ကငြိမ့်သက်နေတယ်ဟုတ်ပြီပြာရခတ်တယ်ဘာကြောင့်လဲဆိုရင်ညဝန်းနေခြင်းပူဆွေးခြင်းနော်တော့ကပတိတွေဝါးနေကြလူကပါလေပြာရခတ်နေတယ်ဟင်ဘာကြောင့်ပြာရခတ်လဲဆိုရင်လောဘတွေဒေါသတွေအတ္တမာနတွေလွန်ကဲနေလို့ပဲတကယ်တော့မိန်းသားရဲ့ပြန်ရခက်တယ်ဆိုတာကအကျိုးတရားပဲသူ့မှာအကြောင်းရှိတယ်နော်အကြောင်းရှိတယ်အဲ့ဒီအကြောင်းကတခါတည်းလောဘတွေတောင်းကျမ်းနေတာဖြစ်ကောင်းဖြစ်မယ်တခါတည်းဒေါသတွေတောင်းကျမ်းနေတာဖြစ်ကောင်းဖြစ်မယ်တခါတည်းအတ္တမနာတွေငါတကောကောတဲ့ပုဂ္ဂိုလ်တွေပေါ့အဲ့တော့လောဘဒေါသအတ္တမနာတောင်းကျမ်းနေတဲ့ပုဂ္ဂိုလ်တွေမှာပိဋကရေလူရပါလေကနာမငြိမ်တော့အဲ့တော့ဘာဖြစ်နေလဲပြန်ရခက်နေတယ်ဘာကြောင့်ပြန်ရခက်တာလဲဆိုရင်လောဘဒေါသအတ္တမနာတွေလွန်ကဲနေလို့အဲ့နောက်တစ်ယောက်ကြတော့ငြိမ့်သက်နေတယ်စိတ်ကလည်းပုံမှန်လေးပဲသွားတာလာတာနေတာထိုင်တာအမြဲတမ်းငြိမ့်နေအဲ့လိုငြိမ့်သက်နေခြင်းသည်ဘယ်တည်းဘာကြောင့်လဲလို့အကြောင်းတရားကိုရှင်းလိုက်တော့လောဘဒေါသအတ္တမာနအဲ့ဒီအချိန်မှာမရှိလို့ပဲအဲ့တော့လောဘဒေါသအတ္တမာနမရှိဘူးဆိုတာသူ့ရင်ထဲတရားကိန်းနေလို့ဘာကိန်းနေလို့ဒါဆိုရင်မေတ္တာကြည်နားလည်ပြီးတရားကင်းရင်ငြိမ်းအေးတယ်တရားမကင်းရင်တော့အဲ့ဒီပုဂ္ဂိုလ်ပြာရခတ်မှာပဲအဲ့တော့ကိုယ့်အကိုစဉ်းစားပေါ့ငါဒီနော်ငြိမ်းသက်သူဖြစ်ခြင်းလားပြာရခတ်သူဖြစ်ခြင်းလားဒါလေးစဉ်းစားပေါ့ငါဘဝလေးမှာအေးအေးလေးနေခြင်းနေဆိုရင်ဘေးသက်တရားကင်းအောင်ကြိုးစားကြနော်တရားကင်းရင်ငြိမ်းအေးတယ်အဲ့လိုငြိမ်းအေးတဲ့သဘောတရားလေးကိုဘာပြောလဲပတ္တတိเนาะပတ္တတိဆိုတာငြိမ်းအေးကြောင်းတရားပဲကိုယ်လည်းငြိမ်းအေးတယ်စိတ်လည်းငြိမ်းအေးတယ်အဲ့ဒီငြိမ်းအေးမှုဆိုတဲ့ပတ္တတိကိုယ့်ရင်ထဲမှာရှိမရှိဒါလေးကိုပါလဲစစ်တမ်းထုတ်ရမယ်เนาะမရှိရင်လည်းရှိအောင်ပေါ့ရှိရင်လည်းပိုးရပိုးရတိုးပွားလာအောင်ဆိုပြီးတော့အဲ့ဒါလေးကိုစစ်တမ်းထုတ်ပါဣဇတံကိုယ်တွင်တဏ္ဏမှာတန်တန်ထင်ရှားရှိသောပတ္တတိတန်ဖိုးစဉ်ကပတ္တရီဆိုရယ်ငြိမ်းမှုသည်ဣဇတံကိုရင်းတဏ္ဏမှာတဏ္ဏထင်ရှားရှိသောပတ္တရီတံဘောဇင်ကငြိမ်းမှုဆိုရယ်ပတ္တရီတရားကိုမေင္ငါရဲ့ဣဇတံကိုတွင်တဏ္ဏမှာပတ္တရီတံဘောဇင်ကိုငြိမ်းမှုဆိုတဲ့ပတ္တရီသည်အထိရှိတယ်ဣတိဤသို့ပါဇာနာတိသိတယ်ဣဇတံကိုတွင်တဏ္ဏမှာအတ္တနထင်ရှားရှိသောပတ္တတိတံဘောဇင်ကငြိမ်းအိမ်မှုဆိုတဲ့ပတ္တတိတရားကိုမေင္ငါရဲ့ဣဇတံကုရိတဏ္ဏမှာပတ္တတိတံဘောဇင်ကိုပတ္တတိဆိုတဲ့ငြိမ်းအိမ်မှုသည်နှတ်တိမရှိဘူးဣတိဤသို့ပါဇာနာတိသိတယ်ယထာစခြင်းအကြောင်းကြောင့်လည်းပဲအနုပ္ပနတမဖြစ်ပေါ်သေးသောပတ္တတိတံဘောဇင်ကတပတ္တတိဆိုတဲ့တရားဤဥပါဒောဖြစ်ပေါ်ခြင်းသည်ဟောတိဖြစ်ပါပေ၏တင်စထွေကြောင့်ကိုလည်းပဲပဇာနာတိသိတယ်ယထာစခြင်းကြောင့်ကြောင့်လည်းပဲဥပ္ပန္နတဖြစ်ပေါ်ပြီသောပတ္တတိတံဘုဇင်ကတံပတ္တတိဆိုရတရားဤဘာဝနာယပွားများခြင်းဤပါရိပူရိပြည့်စုံခြင်းသည်ဟောတိဖြစ်ပါပေ၏တင်စထွေကြောင့်ကိုလည်းပဲပဇာနာတိသိတယ်ဤတိဤသို့ဘဂဝါဘုန်းတော်ကြောင့်မတခင်ဘုရားရှင်ကိုယ်တော်မြတ်သည်ဂရီတိကောင်းစွာမဲ့တွေမိကျတော်မူခဲ့ပါပေတတိသာသာသာ
ပတ္တတိလို့ခေါ်တယ်အဲ့ဒီပတ္တတိမှာကိုယ်ပိုင်လက္ခဏာရှိတယ်တဘာဝတရားလေးတွေဗိဒ္ဓရေနော်ကိုယ်ပိုင်လက္ခဏာကိုယ်ပိုင်မှတ်တာရှိကြတယ်တတိဆိုတာဘာလဲကောင်းတဲ့အာယုမာနိမြုပ်ခြင်းလက္ခဏာရှိတယ်ပညာဆိုတာဘာလဲပညာဆိုတာစူးစမ်းခြင်းလက္ခဏာရှိတယ်ဒါသူရဲ့ကိုယ်ပိုင်မှတ်တာပဲပြီးတော့ဝိရိယအားထုတ်ခြင်းလက္ခဏာရှိတယ်မဖြစ်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်
ငါကျင်တဲ့ငါလုတ်ကျင်တာကြပြီဆိုပြီးတော့အဲ့ဒီလိုပါလေနှစ်သက်ချင်းလက္ခဏာတိအရာပီတိရဲ့ကိုယ်ပိုင်လက္ခဏာပဲဒီကနေ့ကပါလေပတ္တတိကာယစိတ်ဓာတရထဝုပ္ပတမလက္ခဏောဝုပ္ပတမလက္ခဏာငြိမ်အေးခြင်းလက္ခဏာရှိဗာရီငြိမ်အေးလေကိုယ်လေငြိမ်အေးတယ်စိတ်လေငြိမ်အေးတယ်အငြိမ့်တက်လေးပေါ့နော် အဲ့ဒီအငိမ့်တက်လေးကိုပါလေအဲ့ဒါပတ္တတိရဲ့ကိုယ်ပိုင်လက္ခဏာပဲမေတ္တာပူပြင်းတဲ့လူရသည့်အချိန်မှာလူတယောက်တောင်ပေါ်တက်တယ်တဲ့အကွာတောင်ပေါ်တက်ပြီးတော့ဘုရားလေးပါလေသွားဖူးအုံးမှာပဲပေါ့အဲ့တော့အမေတ္တာပူပြင်းတဲ့နွေရသည့်အချိန်လေးမှာတောင်ပေါ်တက်လိုက်တယ်နေရာလဲပူတရားတာလဲပင်မဆိုချွေတွေကတတိတိကြပေါ့ အဲ့လိုတရင်ယူနေတဲ့ဘိသိတဲ့တောင်းပေါ်ရောက်သွားဟာငါသိပင်မနေပြီပြီးတော့ငါဘုရားဖုမေခဏလောက်နားအောင်ပါပဲဆိုပြီးတော့သစ်ပင်အောင်လီလေးရလဲတဖြူဖြူပေါ့နော်သစ်ပင်အောင်ဝင်းပြီးတော့နားလိုက်တယ်အဲ့တော့တောင်းပေါ်တတော်တော့ပါလေနေရာလဲပူအာနေအင်းနဲ့တရားသာဆိုပင်မချွေးတွေကကြာအခုသစ်ပင်အောင်နားလိုက်တော့ဘိသိတဲ့သူဘာဖြစ်သွားလဲတက်တာသွားတယ်နော် လေးလေးကတဖြူဆိုဟာအီလိုက်တာဆိုပြီးတော့သူ့မှာပါလေငြိမ်အေးသွားတယ်အဲ့ဒါကိုပါပြောလဲပတ္တတိเนาะကိုယ်လည်းငြိမ်အေးသွားတယ်စိတ်လည်းငြိမ်အေးသွားတယ်ပြီးရင်တော့ငါဖျားလေးဖူးအုံးမှာပဲပေါ့အဲ့တော့ဘိသိတဲ့လူတွေရဲ့စိတ်ဟာလူမှုကိစ္စတွေကြောင့်လူမှုဒုက္ခတွေကြောင့်ဒီစိတ်တွေကပါလေသိပ္ပံပန်းနေတယ်ဒါရေသမီးရေဆွေမျိုးရေ ชีวะเยจีวะเยเมเยซวยเยลุมุทุกข์นี่จองดิสิทธิ์อ่ะตึกเป็นมั้นนี่แหละไอ้ลูกเป็นมั้นนี่เนี่ยเฉิงนี้มาเบยได้ญีเอ้อองลุบป่ะเนี่ยบะลุโลยะมั้ยแหละเตียะลีนาราโตเตียะลีนะลุงทวินาโตเตียะลีสินญินาโตเอ้อโลกะโลตะนี่จองเป็นมั้นนี่แหละสิทธิ์ติเตียะลีนะลุงทวินไล่ดอเบยได้โหมีหลองนี่แหละคําว่าโหเยหลองไล่ตะโลบ่ไอ้อปุฏฐะเลียบาแหละ ပြောက်ပြီးတော့ငြိမ်အေးသွားတယ်အဲ့ဒီငြိမ်အေးခြင်းဒီပတ္တတိရဲ့ကိုယ်ပိုင်လက္ခဏာပဲတခါအမျိုးသမီးတယောက်အမှတ်မထင်ဘုန်းကြီးတစ်ပါးနဲ့သွားတွေ့တယ်ခရီးသွားရင်းနဲ့ဘုန်းကြီးကလည်းအေးအေးဆေးဆေးလေးတရားလေးနှလုံးသွင်းပြီးတော့လေစိတ်မှာเนาะအသာလေးစောင့်နေတဲ့အချိန် ထူချားတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့နှုတ်ဆက်စကားပြောပေါ့အရှင်ဘုရားဘယ်နေငါလဲဘယ်ကိုကြွမလို့လဲဆိုပြီးတော့အဲ့တော့ဘုန်းကြီးနဲ့စကားစမြည်ပြောရင်းနဲ့တရားအကြောင်းရောက်သွားတယ်အဲ့ဒီမျိုးသမီးကသူကဗုဒ္ဓဘာသာမဟုတ်ဘာသာကြားအဲ့တော့တရားတွေဆွေးနွေးနေနောက်ဆုံးဒီဝိပဿနာပေါ့အဲ့ဒီအကြောင်းကိုဘုန်းကြီးကပြောပြတယ်တဲ့အဲ့တော့ဝိပဿနာဆိုတာဘာလဲပေါ့ဘုန်းကြီးကရှင
အဲ့တော့ငါဒီရောက်လာတယ်ဒါပါလေဩငါ့ကိုလေးစားလို့အခုပါလေတရားတွေလည်းမေးနေတယ်ဆိုတော့ဘုန်းကြီးကစိတ်ရှိလက်ရှိရှင်းပြအဲ့နောက်တစ်ခါလေဘုန်းကြီးနေတဲ့အိဆာကိုမေးပြီးတော့ဘုန်းကြီးကရောက်အောင်သွားအဲ့တော့သူရဲ့စိတ်ထဲမှာနော်ပြည်ညာလေးတွေမေးပေါ့မေးယူရင်းနဲ့ဒီတရားတွေသူသိလာတယ်ဩဝိပဿနာတရားတယ်ဝိပဿနာတရားဆိုတာဒီစိတ်လေးငြိမ်းအေးဖို့တွေ့ ဘာသာကြားပုဂ္ဂိုလ်ဆိုတော့ဘိဒ္ဒယမဖို့ဒီသာလေးပါတယ်ဒါတွေပြောလို့မရသေးဘူးနော်အဲ့တော့တရားအထုတ်တယ်ဆိုတဲ့နေရာမှာဟိုဘုရားကိုယုံမှတရားကိုယုံမှဒီလိုလေးဘိဒ္ဒယေသွားပြောလို့မရဘူးဘာကြောင့်လဲသူတို့ကဘာသာကြားကိုဗျာနော်ဘာသာကြားကိုပုဂ္ဂုတာတိကြီးပါလားဖះမမသိပေမဲ့ဖះတရားနားလိုက်တော့ဟောပါတယ်တရားတွေသိသွားတယ်လေတကယ်တော့သူ့ကိုပါလေဖះကတရားဟောနေတာအဲ့ဒါကိုသူဖះမမသိဘူး သူရဲ့စိတ်ထဲမှာတော့ဖះတရားတွေသဘောကျတာမှန်းနေသို့တော့အခုဟောနေတဲ့ပုဂ္ဂိုလ်ဒီပါလေဖះလို့သူမသိဘူး
မသိမဲ့သူ့ရဲ့စိတ်ထဲမှာအော်ကောင်းလိုက်တဲ့တရားဆိုပြီးတော့အဲ့ဒါလေးကိုစိတ်ဝင်စားနေနားတယ်တရားသိသွားတယ်အဲ့ကြောင့်မှအော်ဒါဖျားပဲဆိုပြီးတော့နော်ကိုယ့်ရှိဖျားရောက်နေတာကိုယ့်ကိုဟောနေတဲ့ပုဂ္ဂိုလ်ကလည်းဖျားပဲအဲ့ဒါကိုသူဖျားမှမသိဘူးဖျားမှမသိမဲ့တရားကိုစိတ်ဝင်စားနေနားတယ်နားလိုက်တည်တယ်ဒီတရားရသွားတာဒီလိုလည်းရှိ အခုလည်းပါတာကြာဆိုတော့ဆိုလို့ရရနော်အသစ္စာလေးပါတော့မဉ္ဇဏ်ဖုန်ညာတို့ဒါတွေမပြောသေးဘူးကိုယ့်ရဲ့ပူလောင်နေတဲ့စိတ်ကလေးနော်ငြိအေးဖို့အတွက်ဒီတရားလေးအထုတ်ကြည့်ပါဟာဟုတ်လားဗောသူစိတ်တရားလေးပါလေပြာရခတ်နေတယ်အဲ့တော့လူတိုင်းလူတိုင်းမှာဘေးသက်ရဒုက္ခဆိုတာရှိကြတယ်နော်ကိုတယောက်တည်းဒုက္ခရှိတာမဟုတ်ဘူးလူတိုင်းလူတိုင်းမှာရှိတာပဲအဲ့တော့သူ့မှာလည်းဒုက္ခတွေရှိနေတော့ကိ
जी हा नो विपदन आ रहा आठों आठों ने तबो जा भी रो बुद्धा बाधा पिछड़ा सारो बाले बाधा जा भे ऐनो चलो ये ने सारी बारी बो नेंगंगा मिटू नो चलो ये तो हो नेंगंगा ऐनो चलो ये ने नेंगंगे मिटू रो चलो ये ढमा ला भी रो साने नो ला भी रो शाउडे तू तैयारी आठों ने बारे बलु कैसी बारे बो सो ये ले साने बियां भी रो चाऊं चा तेरो सो ये बलु बलु शुमा बो अव्यानी ला भी रो बेदाई नो तैयार प्या पी ऐनो डगमा या निठान चा ला रे कामा तू ये अनिठाली अच्छी निली को सो ये को शाउटे सिंफियारे तू भी रो तैयार में दिखे नगुरोंगा सो ये สิเดอุษายาดุอานาริโกบวายะอัฏฐะไถโลทิงเกเรเนาะอุบาสวาบาเลปะสันสีมาลุบาสวายาดุอานาสีมากุณีปะกาตนาริสีมาธรรมสีญบาเลลุเซมมีอุบอสิเดอุษายาดุอานาดาริโกบวายะอัฏฐะไถโลตุทิงเกบาเรเตอะคุเตยาติเรเฉยมานโกเนมะดูรออุพะยานโกเนมะดูรอนโกอะซอนดาริโกบาเลตะเกอัฏฐะไถโลทิงเกเรอะคุรออองะ สิกชันตาเลยงาบัวเลยญิงเอ๋เลยบ้าจ่องเลยวิปัตตนาอัธุเดะคามาตู้เยสิลีกาติญญิงตวาเลยติญญิงเลยญิงเอ๋เลยเวพะยาเลยดาลีอ่ะปะยิตะเยตู้เยเนาะอะนิดชุบสกาเลยติญญิงมุสิเลยญิงเอ๋เลยย้อมเลยสนะปะยิตะเยญิงมะญิงเนี่ยมะญิงเยมะญิงบุเนาะญิงเนี่ยสรว่าปะยิตะเยตะมาดิเว้หมอล่ะ ကိုယောဂီတွေတရားအထုတ်နေကြတယ်ဒီစိန်လေးကိုငြိမ်အောင်မကြိုးစားရဘူးလားမကြိုးစားပါဘူးငြိမ်ပါငြိမ်တယ်နော်အပူတွေငြိမ်တယ်ပေါ့နောက်ဆုံးစင်ကတော့ဘေးတရားကြီးကိလေသာတွေအလုံးငြိမ်သွားမယ်မငြိမ်မဲတော့မငြိမ်ဘူးဒီငြိမ်မှုရှိလေဘဝဟာငြိမ်အေးလေပဲဖရာတဲ့အဲ့ဒါတပည့်တော်လက်တွေ့ခံစားရတာဓမ္မပိတိဆိုတာဘေးတရားရဲ့အဲ့ဒါဘယ်ငါဘဝလေးအခုချမ်းသာတယ်ငြိမ်အေးတယ်ဒီတရားတွေအထုတ်
leo, shiro le, shire leo, pegidae, bubania, rabemula. Tajo, sini oda yadu, anarima, pegidae, eda lego, tamane, tempe yam. Sini oda lego, bama, ajumasiglu, masolo, eda lego bale, tamane, tenjong biba, tamago, valega, ni imbuyala le. เออตะกะมายี้อ่ะชอกท้าเจ๋นเลยเนาะติญญ์มุสิเลยญิ้งเอ้เลยเว้อะคู่ตะบี้ว่าญิ้งเอ้เลยพะยาเลยดีเตียะนี่จะมาอาศีมยะโกอเจ๋นๆตะบี้ว่าอุไดบาเลยพะยาโซบี้ว่าตะกะมายี้อ่ะเนาะตู้เยอเนถ้าเลโกชอกท้าเลยเออตุบวะญิ้งเอ้เลยถ้าบาบอกเลยปัตตติเนาะหอบีบวะมาติญญ์มุสิมาญิ้งเอ้เลยไอ้ญิ้งเอ้ดาโกบาบอกเลยปัตตติ ไอ้ปัตตติဖြစ်ဖို့အတွက်ဘိသေကိုယ်လည်းအနာပေးရမယ်ဗျာကိုယ်နဲ့စိတ်ရဆက်ဆက်မှုရှိတယ်မို့လားဟိုကျမ်းမာရေမကောင်းရဲ့လူရပါလေနေလို့ထိုင်လို့မကောင်းတော့ဘူးเนาะအဲ့တော့ကျမ်းမာရေကောင်းဖို့ရေကြီးတယ်ပြီးတော့ဒီစိတ်ကလည်းပဲအဲခုနကပြောလို့အပူပင်ကင်းဖို့ရေကြီးတယ်ပေါ့အပူပင်နေငြိမ့်သွားဖို့လိုအပ်တယ်အဲ့ဒီအပူပင်နေငြိမ့်အေးဖို့အတွက်ကိုယ့်ရဲ့စိတ်ကလေးကိုငြိမ်အောင်ကြ
Jiraga, no? Yada denago, short chayami. At a butter deep chitjongme. Pao short cham. A single jay, you bad dena. A
Adango jaye, tata tana, anango jaye, kanda tana. Sadia, dausia, a yada rego, take jay de soye, era badanale. Yada dana, a dirigo jay de soye, putava dana, no, be the dana namurema, yada dana, so was o mere. Tiganiki, yoga di finijares, be the badana lungalule. Puyaba, really. Cookie yoga rega, wena gana mohu, quare. Sana dauna. Panarele. Asasa lukini jara, no? Ah, the garden dosi agalem yum yu, sa, the agalem yum yu, eradigo, tweet dari, dari masayam ni nebu, dari matoyam ni nebu, churo, pede, da yada da nave mola. Ayo yada da na longe, ye, dikanagoji, a lil lambido, no so yoga de, shit de, yoga pshi, pede. Kanago, nyein de la. Manyein do, no, dale luadabe, yopo, yotia yibo. Aroja padama lava, no, yeji. Jamajina ladava. Pero yoga and singing, go de atolu miaula, so atolu yavare, todo, toyon dayo satane, amatone, no, no, kuma, we nade, take yentani be, so and pay de, de atofu lue la. O yaro yare, no, miabulu masolo. ໂຕໂຕດົນຍົນດັນຍົນສິດແດນນີ້ອະຍາໂຕຊວຍກ້ອງມາສິດແດກະໄຂມາມາເບດເດຍຫັ້ນຈັ່ງເດຍອັດທຸດແດຄາມາແດຈັ່ງມາຍີກ້ອງຫມູແດລູອັດແດຍົງຈີຈັ່ງມາຜ່ອງຊင်းສွာປັນຍາວິລິຍະງາແຈບຍາແດເນາະຍົງຈີແຈຊິຍາມແດຈັ່ງມາຍີກ້ອງຍາມແດປີລະບາແດຜ່ອງມັນຫມູຊິຍາມແດປັນຍາວິລິຍະທີ່ນະເຈເລຊິຍາມແດເອີ້ລະຈັ່ງມາຍີກ້ອງຈင်းຫຍາແດອັດທຸດແດຕົວບາແດອຈອງຕະຄູເບດັ່ງ
ဘယ်လိုရှော့ချမလဲဘုန်းကြီးပြောမယ်ရှာဘောကောင်းတာကိုမဆန်းနဲ့ဗိုက်ထဲကောင်းတာကိုစားလူများစုကဘယ်တည်းရဲ့ဗိုက်ထဲကောင်းဖို့နော်ဦးစားပေးဘူးရှာဘောကောင်းဖို့ဦးစားပေးနေကြတာနော်တကယ်တော့ဘယ်တည်းရဲ့ဗိုက်ထဲကောင်းဖို့ရည်ကြီးတယ်မို့လား တချို့ဇာတိယတွေကရှာဖို့တော့မကောင်းဘူးသူတို့ဗိုက်ထဲကောင်းတယ်ဗိုက်ထဲကောင်းမှဂျမ်းမာရေကောင်းပါဗျာတချို့ဇာတိယတွေကရှာဖို့တော့ကောင်းတယ်ဗိုက်ထဲမကောင်းဘူးဗိုက်ထဲမကောင်းရင်ဗိဒ္ဓတိလူယောဂဖြစ်မှာပဲဒါကြောင့်ဗိဒ္ဓကြီးကိုပြောခြင်းနဲ့ရှာဖို့ကောင်းတာကိုမစားပါနဲ့ဗိုက်ထဲကောင်းတာကိုစားပါမစားခြင်းလေဒါဆိုရင်ခန္ဓာကိုယ်ပေါ်ပါတယ်တဲ့နော်အဲ့တော့ပဒတိဖြစ်ဖို့တဲ
이리야바타 두카 대원아 사례가 벼라 본이로의 유사모호후 이리야바타 이리야보고 두카 대원아 찬다들로 타야메 탐비마 아토로 너까운에 소연 탐비로 아토고 대추와래 마디야비로 아토마 신비래 대추와래 란리샤비마 너 란리샤비로 아토마 신비래 대추와래베 레비마 어 네네 빈만이래 히 그날아 레오마베 너 에러 이리야보 레바 라고하네고 센사야마 배 어첼래 소하러 너 고하네고 뛰야마 아 지아이 타이마 다디야베 디로 도와마 뛰네 타나야 너 아까운송보 ထိုင်နေမဲ့သွားထိုင်ရင်ခန္ဓာကိုပင်ပန်းနေခန္ဓာကိုပင်ပန်းရင်ပိဋကတ်ရဲ့ပတ္တတိမဖြစ်တော့ဘူးဣရိယာပတ္ထသုခသေဝနာတဲ့စကလုံးလေးရနော်ချမ်းသာတဲ့ဣရိယာပုံနေပါလေတရားထိုင်ပါတဲ့တကယ်တော့ပိဋကတ်ရဲ့တရားမှတ်တယ်တရားထိုင်နေဆိုတာဟိုကာယကအလုပ်လဲမဟုတ်ဘူးဝစီကအလုပ်လဲမဟုတ်ဘူးမနောကအလုပ်ဒါမှမဟုတ်စိတ်ရဲ့အလုပ်ပဲနော်တရားမှတ်တယ်ဆိုတာပိဋကတ်ရဲ့ဘာရဲ့
mula jiwa je, dari doa mene. Eh, saya elu soa, karena gua jeji lah. Karena gua sim jibu, tetap ada lu nebal. Soto, tenai tamu segalau bing lemu kongja. Alau le asom yau sini, no? Karena karena bing ni nanti mari abia deh, no? Di luar sini, poni abia deh, tetap ada lu thayne sobi, hala. Uzagada konsulaga, hubah di bed, dari leci hari deh, no? Nanai thayma, donai thayma, thayna ye no balé, kau malé. Uye nari biarau, diuye naku sulu yara bo, dahku poni juga abia pioni ram hobu. Toto kuye ane thali le, jiwu luri le, no?
Tacho a tain lo mi lo no, leap shat dwara re pari, tacho si. Ero bjoi naga, kanago tata da do, tain ma, da so yin pata di pshat. Nada chega beida ye, kuya segale, ye imu shisi bu edre, palu ale so yin. Kandi yago senyam. Pago senyam. Kama niya ma sura. Kona lo yen kongjo yame ma kona lo yen ma kongjo yame sura ta tuye niya ma. Toto takhande ya kona lo ni re chare ka ma kongchu li chou yare. Kwaro kongu lo ni rabe. Tame dukhane tu yare. Chubo guri tante ya pshite simpiyaro pyoro kona lo yen kongjo yame sura. Kuri ro kongu li lo ni re pya. Kongu li lo ni pyoro dukhane tu yare. Bodhivin pure, bongju tuan. Bodhivin pure sura, kudula, akudula. Bodhivin pure da, pia de vidoku, bongju tuan. Ela pale bo. The lunida be de gona lunida be, gona lunida jarega, no, makongju chungyare, era, pade vele, the chubogumia, diluli mitted. Ela bjoginaga, kansura be de, no. A digan seede, pisopan can seede, tali do mamine. Diganichi macomu loni be me, a diga, no? Macomu locate suye, eddie a digan ye, no? Swan angel. Macomju yaram, shiula. Tali le nali tayam, no? Pisopan gan, a diga. Pisopan a chimara beda ye conari loni. Going older, chilago, no? A shentaribo dago. Nimagondo, Suranga City, Valia Dobido, Luca Umabe. Or say, I look curious, a matter of being there, the game near the Guzu, eh? Time I do the colo, so say, Kare, oh. Loni da Gavale, Connie and Lu. Asuna Dame, City Valley, Nasia. Those on board, City Valley, and Luca Umabe. Oh, Sigale, Connie, Luyagale, Connie, Chariga, Bede, do it the Bede, the Koga, a true teller door, Nienta in the Coop Ship Valley. And a visit by Chinigo Jimmy's when big day Gandia, Lemakanian, those all Gansu diga, a digganly serious while you go to big day, Mamijani. A hanga di gama de go, Gandali and go by Ozashi, the Amipia Babi, Galiana, Wagong di Lepido, Baba Gama, Magong di Lepido, Yangama, Jing and go great them, if you look beer. Tada gama da tuganye. Daya do amwegandi bawaidami psiabili me idi ido abhina amye mebya bisa wikida bansinye ababi kandiya bisu bangan shire adikan shire adika kani no magaune agudo lukeme suye eri adika nga bayidaye ajubina ine edo kuyin odera akubale nise kandiya vi tako so bido nise kandiya vi Echima Miasabia Yola Bido, Odera ye, a deca which we may be sendida. A deca do miago, Nisa Kede, Daja me a cool Kayada be, Edali, Nalong to inquire. Ever been there, Dajin Shubido, Nisa Kayamado, Tupalauti, Bemani Mele, Dali, Tuiji, Toso, oh, Nakulu Kayada, a deca which we de A deca Nadi, Makona Luke, Luku Makonju. No, do yada. Early be the inalong the night door, sit him at that. I ya toare. A little Madrian valley, a bit in your umali, Nagua who gone a lunida. Edago, a magia, Nago, the colo, so every dog, who Jesus, ye says, Nago, Nisa Nidi, Namajina, who? Oh, oh, diga jondia, she get up, eh? Diga jondia, Nadu Miago, Nisa care. Pesum of you, Mimimu. Men load the mink, Kaya, Mabogua. Do you like to sit him a valley? Let Naya Yadware, Ella Babiole, but daddy. I know big day, Duma, Kanzania, Wurena, no? Ella go thick and video, should lay there, Kama. Going out there, Melid and Polid and Yabido, Yahanda, Shetware, eh? And he said, Kandiade, Dumiago, a bit in Vila. Go go go, a bit in that. Ella Bago Senyanade. Kandiyago singing like that, no? A diga, ngadi di miyago, a nine jinga ure, dajong, a ku kanyarabe, tali, do like to pay the
Pazugu ma abhimatenau, no? Abhimatenau bale, say him at that ya yadwari. Yamin lo dead, a mean cambo qua, dago jimmy, you are a car, a mint deca, Tali de Camillo, Sulaida, bade the Yahanda, Shetwari. Naja, ye emu yajin, so ye, Pago, senior bodori. Nabade, Yada danago, Shotayame, Nabende, the Atane Kama, that bade, Iria bone, the Atayame, Nabadonga bale, Candiago, senye. Now so Nabad Liga, bade ye. Ye eat a pogorigo, sick up bido, dea nava. Deana, no? Deali nalung, deali singe, tasuin, pulon ere, sati, ye e la lime. Pawa soda, bondi delu mayabu. A deja anemia soda, shibula. Digane, debo man, yere ludi, no deni. Dego te, yotwa, naine. Logadan soda, be day, no? Pungdi dwelu mayabu adeja nimi shire digani nandore niya vime naudeni ajendaunde yogwana inde dilobogori logama shivula digani deya dujidi naudeni deyegam shetwana inde digani atugu siyawunyidi naudeni luna shetwana inde taguji loga iya adeja nimi shire elongama aku ဤဇုံနေတဲ့ဟုတ်ပြီပြန်ပြီးတော့ကြာသွားနိုင်တယ်အဲ့လိုကြာတဲ့အခါမရဲ့စေကလေးနော်ရောက်ရမခတ်ဖို့ပြာရမခတ်ဖို့တဲ့ငါတရားလေးနှလုံးသွင်းမှာပဲတရားလေးနာအုံးမှာပဲတရားလေးတွေအစဉ်ချင်းအုံးမှာပဲဆိုပြီးတော့ဘိဒ္ဓရေဟောဒီတရားလေးနဲ့အဲ့ဒီလောကရန်ကိုခုခံနေအောင်ကြိုးစားဒါဆိုရင်ပြရမခတ်တော့ဘူးနော်တရားလေးနားလိုက်တော့ကိုယ်စိတ်ကဘိဒ္ဓရေတရားလေးရောက်သွားတယ်မို့လား တရားလေးရောက်သွားရင်ဒီတရားလေးကိုဆင်ញင်ပြစ်တယ်လေအဲ့တော့ဘယ်လိုဒုက္ခနဲ့တွေ့တယ်ဘိဒ္ဓရေဒါလေးကိုခုခံနိုင်သွားတယ်ပေါ့နော်အတေကောယတဘောလောကောသဗ္ဗတေယံဂမိတ္တတိဓမ္မုတ္တိသမဉ္ဇတဝါနာဂတောပရိပသေလောကောလောကယီတကုလုံးသည်အတေကောကိုယ်ပိုင်ဥစ္စာတို့သာဘာတခုမှမရှိဘူးအလုံးဟာယာယီတွေပဲစီစဉ်ဥစ္စာယာတုအာနာဂုံးလေးပက္ကတနာတွေအကုန်လုံးငါဆွန့်ခဲ့ရမှာ အခုငါစွန့်နေရပြီဒါလောကရဲ့တဘာဝပဲလို့ဒီလိုလေးတရားတွေနာတရားတွေနှလုံးသွင်းလိုက်ရင်ပူလောင်နေတဲ့စိတ်တွေဘယ်တဲ့ငြိမ်းအေးလာလိမ့်မယ်ဒါကြောင့်ဘလို့ဆိုးရတဲ့လောကဓာတ်နဲ့တွေ့တွေ့တရားနာပြအောင်နာတရားနာရင်ပါလေစိတ်ကလေးငြိမ်းအေးလာလိမ့်မယ်အဲ့တော့ပတ္တတိဒီဘဝမှာလူအပ်တဲ့ကိုယ်လေးငြိမ်းအေးရမယ်စိတ်လေးငြိမ်းအေးရမယ်အဲ့လိုငြိမ်းမှုရှိဖို့အတွက် နံပါတ်၄ယတ္တတနာကိုလျှော့ချမယ်။ရှားဘောကောင်းတာမစားနဲ့။ဖိုက်သေးကောင်းတာစားဖို့ဟုတ်လား။ရှားကိုအလိုမလိုက်နဲ့ပေါ့။နံပါတ်၄ကပါလေခန္ဓာကိုယ်တက်တာတလို့နေရမယ်။နံပါတ်၃ကံတရားကိုစင်ကြင်ရမယ်။နံပါတ်၄ကတရားနာပါ။ဒီတော့ကိုယ်ဘဝကိုပြန်ပြီးတော့ကြည့်လိုက်ပါ။ခုကောင်းမှုတွေလုပ်ခွင့်ရရဲဆိုတာ ဘဝကောင်းရနေလို့နော်ကောင်းမှုတွေလုပ်ခွင့်ရတယ်ဆိုတာဘဝဉဏ်ကောင်းရောက်နေလို့ဒါလေးကိုမမေ့နဲ့ကောင်းမှုတွေလုပ်ခွင့်ရတယ်ဆိုတာကိုယ်မှာစိတ်ကောင်းတစ်လုံးကောင်းဆိုရယ်ဗီဇာကောင်းလေးရှိနေလို့အဲ့ဒီအခွင့်အရေးတွေကိုနော်တန်ဖိုးရှိရှိအသုံးချဖို့မလိုဘူးလားမာဝကနဝိရတိတာခဏတိတာဟိသောစရေ တတတိဝံမိယထံခနောဝပတိပါရီတော်ဘေကဝေငါယေတရောမြချေတာယံတုခန္ဓာခွင့်ဤကိုမဝိရတိထံမလွဲချောကြစေကုန်နေခန္ဓာတိတခွင့်ဤကိုလက်လွတ်ဆုံးချုံကြတဲ့ပုဂ္ဂိုလ်တို့ဟာသောစရိဆိုရင်ဘူးဆိုရွေနောင်တရကြလေကုန်ဤတတမထုကြောင့်တတတိကုโจစည်းဝါကောမှုများကိုဝိုင်းမိယထံ ကျိုးစားရွေးအထုတော်မူကြကုန်ရည်ဤဒီဤသို့ဘုရားဘုန်းတော်ကြောင့်မတဲ့ခင်ဘုရားရှင်ကိုရောမြတ်သည်ဂရေတိကောင်းစွာမဲ့သွေမင်းကျဲတော်မူခဲ့ပါပေတည်း